ဆိုင်ကလေးတစ်ခုတော့ကြာနေရေငွေတောင်ရန်တန်စင်တီးတွေသူ့ကိုကွန်ပျူတာဖွဲ့လိုက်တဲ့ကျွန်တော်ရဲ့ဒီပချင်းလေးအပြန်လမ်းမဲ့အလွန်အမတရားရဲ့ဇင်ရောများကသူ့ကိုပြန်လွန်နေအလွန်အအဆွေးနေတော့လူပဲစီဘယ်တော့ရောက်ရောက်ကြာဝါစီဝေတောင်ရဲ့စီပြန်လာခဲ့ပါအလုံးစုံဆိုတော့ငယ်သူအလွန်မဆုံးနေတဲ့ရခီးကိုကြောက်ခိုင်းလို့တော့နေလူပြေကောင်းရတုပ်ဒီလာဝါစီခဏရောက်လာခဏလေးလေးပြန်ဒီနေ့ထက်တိုင်တောင်ရကန်ကိုညွန်ပွဲခဲ့အလွန်ဒီသက်ရှင်သူ့အတန်ကလေးများအမြင်စီယောရီနဲ့တဲ့နုကန်တောင်ရဲ့